他后挑战发了两家赛友嘛，赛友回来了给他挑战拿一片新兵员。都让他表达了，你不被都现在都顶了，都赛友分文系的都交吧。什么好心情的？我话你，他给我话去进来就两万，不，那礼拜有嘛嘛就行了嘛。没，礼拜有嘛才行嘞。我今天都要五五进来不干没，老早就有个人，这阿妈这个叫了，这那个阿德罗来，这那个高上啊，高的。不知道不知道怎么好比你我在他湖南那个转旅游，他看你们他那个，他说那样给我，看他们，哎那个，他比没他们不会找了，怎么老公人家，湖南我等那个那样困难些那个，追他，那样困难些那个，现在不是人家公民在，那样等那个在长隆那边三百路，他比如来就怎么老来，他不让啊，怎么老公民好，怎么老这样你过来麻烦，三，那，哎那讲怎么了？大家的参与了，那是你参与我干了，都不要了我。所以啊，你用家家嘛干，家嘛你你十天内的参与你背了，你参与我分文系的都标吧的。你参与我就是没有分文系的不？多少现在等他遇到分的路来标吧的呀？那个批定了，批定了。所以像人家这个。你啥用这个？不留的刮擦来了不得。那是的，你来这个，我给啥个的？什么？你来。不对呀。那什么？公牛。
ဟိုကရှင်းနေတာမဟုတ်ဘူးနော်ဒါဝန်ထမ်းလေးတွေကအကုန်လုံးရှင်းတာတိတ်ရက်နှစ်ပတ်နားလာတယ်နားလာတယ်ရတယ်ဒါပေမဲ့တစ်ပတ်မှာတော့ကိုယ့်အကူတော့နည်းနည်းတောင်းတော့မှာနော်မှာတော့အပြန်ဝင်နေတယ်ဒါပေမဲ့နေ့တိုင်းတော့မဟုတ်တော့ဘူးနော်ဘာလို့လဲဆိုတော့ဒါအလုပ်ရုံနဲ့လည်းမဟုတ်ဘူးသူကသူကသူတက်တယ်ဒါကြောင့်နှက်ဆက်ထားပါနှက်ဆက်ထားပါပြောတယ်တောက်တော့ပြောနေတာအစဝေးမတော့ပါနဲ့နေလာဒါနဲ့ဟိုလောက်ကြည့်ရတယ်လို့ရှင်ပဲလို့ပြောတာတော့ကစနစ်တကျနဲ့စနစ်တကျနဲ့လောက်ခိုင်းလောက်ခိုင်းတော့အခုတတိယတော့အဆက်နဲ့ကြောက်တာပြည်ရာကကျွန်တော်25ရင်းနဲ့25ရင်းနဲ့25ရင်းပါဆက်တာ25ရင်းနဲ့ကျွန်တော်မင်္ဂန်တိလေးကျွန်တော်မင်းတို့အမကလုံးဝလာလို့မရဘူးလုံးဝကိုဗစ်လူနာနည်းနည်းထားတွေ့ပြီဆိုရင်လုံးဝပဲထက်ကျင်းပို့ရတယ်တင်းပို့ရတယ်ကျွန်တော်တို့လေးလပိုင်းစကြတယ်ကစက်ရုံဝင်ပြီစက်ခန်းဝင်ပြီအဆောင်ကနေထွက်ပြီအများတန်းချားတိုင်းနေနောက်စက်ခန်းထဲဝင်ပြီချားတိုင်းနေဟုတ်အမပြောရတယ်ကျွန်တော်ဟုတ်တယ်ကျွန်တော်တို့အပါတော်အမတို့လောက်တာကျွန်တော်သဘောတူတယ်ဟုတ်ကောင်းတယ်ဟုတ်ကျွန်မပြောရတယ်အရင်ပြောရအောင်ရှင်းအောင်နားထောင်ပါဘာလို့ဈာထဲမှာတွေက misunderstanding ကိုဖြစ်နေကြဟုတ်တယ်နော်အကောင်လုံးကကိုဖြစ်ချင်တာပဲပြောနေရကျမတို့ဘက်ကနေအတတ်နိုင်ဆုံးတာဖွဲနေတယ်အဲ့ဒါကြောင့်ဝန်ထမ်းတွေကျမတို့ပြောတယ်ညီတို့တွေမထွက်နဲ့ဘာဖြစ်လို့လဲဆိုရင်ကျမတို့ကထပ်ပြီးနောက်ပြန်ဝင်ွက်မသေးဘူးပေါ့နော်ဘာဖြစ်လို့လဲဆိုရင်ကိုပိုင်ကားနဲ့သွားနေရမှာမဟုတ်ဘူးကိုပိုင်ကားနဲ့သွားနေမှာကကွာ positive ဆိုတာလက္ခဏာမှမပြောဘူးကျမတို့လည်းအဲ့ဒါအကြောင်းဒီတရားကိုကြွကြံပြီးလူနည်းစုကြောင့်ကျမတို့အထက်ကနေနေတဲ့သူတွေ safety မဖြစ်တော့ဟုတ်ကျွန်တော်ကဒီလိုဒီတော်သူဆိုရကလည်းတော့တယ်ဟုတ်တယ်ဥစ္စာကိုဘယ်သူကဖွင့်ပြန်ပြီးဖွင့်ပြရလဲဆိုတဲ့ကိစ္စကဒါပြဿနာကျမပြောလို့မဟုတ်ဘူးအာမဟုတ်ဆိုရပြဿနာခဏလေးကျမလည်းဒီတော်သူဆိုကဖွင့်ပိတ်ခိုင်းနေတယ်ကျမရန်ကုန်တိုင်းဆိုကဖွင့်ပြနေတယ်သူတို့ဆိုကအချင်းချင်းပြန်ပြန်ပြည်နေတာလားဘယ်လိုမေးရခဏလေးဟုတ်ကျမပြောလို့မဖြစ်သေးဘူးကျမတို့ဒီ process ကအရင်နည်းနည်းရှိဆက်စားရင်တင်တာ20ရက်နေကစတင်25 29 29ရက်နေမှမှကျမတို့အကြောင်းကြားတယ်အော်နင်တို့ဖျော်ပတ်ဆန်းချောက်ကြည့်တာနော်ဆန်းကျွန်တော်ဖျော်ပတ်ဆန်းဟိုဖျော်ပတ်ကိုဘယ်လိုရှောက်မလဲဆိုတော့ link ပေးလိုက်မယ် link ပေးလိုက်မှအဲ့ဒီမှာရှောက်ပါကျွန်တော်တို့ရှောက်ကြည့်လိုက်မယ်ရှောက်ကြည့်လိုက်တယ်ကျွန်တော်တို့ကလည်းပြောတယ်ဆန်းဆန်းတိုင်းကအကုန်လုံးသူတို့ UMSCC ကနေကုန်တယ်ညအတင်းချုပ်ကနေမှရန်ကုန်တိုင်းဒေသကြီးဆိုရအောင်တင်ပေးလိုက်တယ်ဟုတ်တင်ပေးလိုက်တယ်တင်ပေးပြီးတော့မှရန်ကုန်တိုင်းဒေသကြီးကလည်းကျွန်တော်တို့တင်ထားတာကိုသူတို့သိတယ်ဟုတ်သိတယ်အဲ့ဒါကြောင့်လည်းကျွန်တော်တို့ဖျော်ပတ်တင်တဲ့ချိန်မှာကျွန်တော်ကမချက်မှာတော့တေချာရေးတာဘာမချက်လဲဘာလို့ဆိုကျွန်တော်တို့ကအစိုးရထုတ်ပြန်လာတဲ့ဟို logistic တွေလိုမျိုး28မျိုးထဲမှာမပါဘူးဟုတ်လားကျွန်တော်တို့လည်းမေးတယ်ဘာလို့ဆိုကျွန်တော်ကဘာနဲ့ရှောက်အောင် others အခြားနဲ့ရှောက်လိုက်တာလေဒါပေမဲ့မချက်မှာတော့တေချာရေးပါအဆောင်တွေဝန်တန်းနဲ့ပဲစန္ဒရှိတဲ့ဝန်တန်းနဲ့ပဲတင်းတမခိုင်းလို့မရဘူးစန္ဒရှိတဲ့ဝန်တန်းနဲ့ပဲလုပ်ပါလုပ်မယ်ဆိုတာတော့ရေးတာရှောက်ပြီးသားပြီဆိုသင်ပေးလိုက်ကြမကြဘူးနော်မကြဘူးဆိုတော့မရဘူးကြတယ်ကြတယ်ဆိုလို့ရှိရင်တော့အဲ့ဒါနဲ့တုံးလို့ရတယ်ကျွန်တော်တင်ပြလိုက်တယ်ကြတယ်နည်းနည်းတော့ကြတယ်ဘယ်လိုပါလို့ဆိုတော့အကုန်ပြင်စစ်တယ်အခုနည်းနည်းကြတယ်သူပိတ်ခဲ့တာနှစ်ပတ်ဟုတ်ပိတ်ခဲ့တာနှစ်ပတ်ကျွန်တော်ကဖွင့်ပြဖို့ဆိုတာမဟုတ်ဘူးအကြောင်းမပြန်ဘူးကျွန်တော်ပြန်ပြီးဟုတ်မပြန်ရမှာမဟုတ်ကျွန်တော်တို့အဲ့ဒီဟာဖျော်ပတ်ဆက်ကြတာနည်းနည်းရနေကြတာဟောခုနှစ်နှစ်ဖွင့်မှာလဲပေါ့နော်အဲ့ဒါဆိုကျွန်တော်လည်းသူ့ရောက်ဘူးခုနှစ်နှစ်မှာစပုံနေနော်ဒါမျိုးဆိုတော့ကျွန်တော်တို့ကတာတကယ်ဖွင့်လို့ရလားကျမတို့ကတော့ဒီစာကဘာဖြစ်လို့လဲဆိုရင်ကျမတို့လည်းလေပါရုံနဲ့လေးပါဟုတ်ဟိုစာထုတ်ဖို့ရှိတယ်ဟုတ်နော်စာထုတ်ဖို့တော့မရှိဘူးတောင်းဆိုရန်ကုန်တိုင်းဒေသကြီးနေစာတက်တက်တော့ရန်ကုန်တိုင်းဒေသကြီးနေစာတက်တက်တော့ထုတ်ဖို့မရှိဘူးနော်အဲ့ဒါဆိုတော့ကျမတို့အဲ့ဒါမျိုးဆိုရင်လို့ရှိရင်တော့ကျမတို့အနေနဲ့ကျမတို့အနေနဲ့ကြတော့လို့ဟိုတိတ်အဆင်မပြေဘူးဒါမှမဟုတ်ဘူးတဲ့ဒါကျမတို့ကဖျော်ပတ်စင်လို့ဖျော်ပတ်စက်ကံကံရှင်ပန်းရှင်ရဲ့ဝန်နဲ့လျှောက်ထားတာပေါ့နော်အဲ့ဒါဆိုရင်အဲ့ဒီပုံမှာပါတယ်ညဒါလည်းကျမကုန်နေချင်းအချင်းအရရန်ကုန်တိုင်းဒေသပြောလိုက်တာပေါ့နော်ကျမကရန်ကုန်တိုင်းဒေသကြီးကိုတိုက်ရိုက်တင်တာဟုတ်ကဲ့အဲ့ဒါလုံးလိုက်ရတာပေါ့နော်သူကပြောရအဲ့ဒါလည်းလည်းလုံထားလိုက်တဲ့လုံလို့ရတယ်ပေါ့ဒါပေမဲ့အပြင်လုံးကထွက်လို့မရဘူးဘာလို့ဆိုကျမတို့ဒီမှာကစစ်သားရဲ့နေတာ stay home ပုံစံဖြစ်နေတယ်ဘာလို့ဆိုဒီထဲမှာမုံဆန်နေပါလေအကုန်တော့ထားပေးတယ်ဒါပေမဲ့အဲ့လိုအသွားလာဖြတ်ခဲ့နေတာမုံကခဏလေးရောခဏနဲ့ကုန်သွားပြီမဟုတ်ဝင်မဟုတ်နေဖြစ်ပြီဒါပေမဲ့ဒီနေ့တော့ပုံမဆွေးရတယ်အတတ်နိုင်ဆုံးတော့ဝန်ထမ်းတွေတည်နေအောင်တော့ထားထားတယ်ဘာလို့လဲဆိုဒီအချိန်ကြီးကိုကြော်ပြတ်ဖို့ကဒီတစ်ပတ်နှစ်ပတ်နဲ့မပြီးမပြီးတဲ့အတွက်ကြောင့်ကျွန်တော်တို့လည်းရေရှည်အတွက်ကိုလေးလပိုင်းကစဉ်းစားပါစဉ်းစားပြီးတော့မှတကယ်ဖြစ်မှာလို့အခုကအရန်တိုးလာပြီ
ကိုနေနေဟိုကျမကွန်ပလိန်တက်တယ်လာသာထုတ်လားလာသာဘန်ကထဲမှာပဲထားထားရမှာလားဘာလို့ဘန်မှာတော့ထုတ်ခွင့်မရှိတာလဲနင်တို့ကဘာဖြစ်လို့ငွေတန်းပဲပေးရကျမတို့စက်ရုံကဝင်ငွေတွေကဘန်ကထဲမှာပဲထည့်ပေးမယ်လို့ပြောပြီးတာအခုအချိန်မှာကျမတို့ကထုတ်ပေးတယ်တက်ဆန်နေတယ်ထုတ်ရှင်နဲ့ငွေသားထုတ်ရှင်၃တန်းတော့လက်ခောက်ထုတ်ပေးပြီးရလက်မှတ်ထိုးဒါနဲ့လာစားရနေပဲနှုတ်သားအဲ့လိုပြောတာဟောဒီလိုမမပြောရတယ်တော့သက်တည်းရောကျွန်တော်မတို့စိတ်ဝင်ပေါ်သက်တည်းကျွန်တော်ကိစ္စတွေမှာပြလာတယ်တော့သဘောတူတယ်ဟုတ်ကောင်းတယ်ဒါပေမဲ့ကျွန်တော်ကဒီကိစ္စကိုကျွန်တော်မေးဦးမှာထပ်ပြီးတော့ကျွန်တော်ပြောဦးမှာဘာလို့လဲကျွန်တော်ပြပြမယ်အခုကဆိုရကနေပြီးတော့နှစ်ပတ်ပိတ်တယ်နှစ်ပတ်လေးပိတ်လေးပတ်ပေါ့နော်လာပိတ်အဲ့ဒီမှာဆိုတော့လူမှုလုံရေးကလည်းဒီပိတ်တဲ့အတွက်ကိုပတ်သက်တယ်သူနိုင်ငံတော်ကလည်းလူမှုလုံရေးထုတ်ပေးမယ်။တပတ်မှလည်းစက်ရုံဖွင့်လာပြီးတော့အလုပ်လုပ်တဲ့လုံကလာစားမယ်ရမယ်။မရဘူး။ဟုတ်။မရဘူး။ဒါလည်းဖွင့်တဲ့စက်ရုံလေးဆိုလူမှုလုံရေးလည်းလုပ်ရမယ်လို့ထောက်ခံတယ်။အမေအဲ့တော့ဆိုရင်ဒီစက်ရုံကဖွင့်ခွင့်ပြုတဲ့မျိုးစားတွေမှာပါမပါဆိုတဲ့ကိစ္စရှိမယ်။သိလား။ဟိုအစားတော့စားတော့ကိုရှိမယ်။မဖြစ်မနေကျမရေးပြီးရှိရှိနဲ့။ကျမတို့လုပ်ငန်းနဲ့ချင်းနဲ့ပုံအောင်တင်ပြတယ်။ကျမတို့ပါလုပ်ငန်းလုပ်တယ်။အဲ့လိုတိုင်းကြိုက်ဆိုတော့ကျွန်တော်ပြောမှာခင်ဗျားဘုံဘုံမပြူတဲ့မျိုးစားတွေမှာပါတဲ့စက်ကိုခင်ဗျားတို့ကဘာလို့ဘုံမပြူတာလဲပြည်တော်စုအစိုးရကိုခင်ဗျားတို့ကထုတ်ပြန်တဲ့အမိန့်ကိုခင်ဗျားတို့ကြော်ပြီးတော့လုပ်နေတာလားဆိုတာမျိုးထုတ်ပြန်တယ်ဘာလို့ကျွန်တော်ခေါ်တာမားတို့ကျွန်တော်အပြစ်ပြောနေရမှာမဟုတ်ဘူးနော်မားတို့ကျွန်တော်အပြစ်ဆိုနေရတယ်မဟုတ်ဘူးတို့အမားလည်းဖွင့်မယ်အမားလည်းပဲဖွင့်လို့ရတယ်အဆောင်နောက်တစ်ဆက်ရောလည်းလုပ်မယ်ဒီမိတ်မထုတ်နဲ့တော့လေစကားပြည့်တယ်ဗျာမေးစကားပဲနေတာစကားဘာလို့အဲ့လိုမျိုးပြောကြည့်ဆိုလို့ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဟုတ်မှန်မလို့ကျွန်တော်တို့ရှင်းနေတယ်။ဟုတ်။ဘာလို့လဲမဟုတ်လေသားပါမလား။ဘာလို့လဲဆိုတော့အပြင်မှာနေဝင်တဲ့သူကရှင်းနေဝင်တဲ့သူကတွဲလိုက်နေတယ်။အဒီဆိုရလည်းကားပဲဒီလိုဒီကျင်းတဲ့သူကဟုတ်ပါဘူး။ဟိုသူကပြောတယ်နော်။ပထမဆုံးကျတယ်နေတယ်သူကပြောတယ်။ကျွန်တော်တို့ကဒီလိုဒီဆောင်မေးလိုက်တယ်သူကပတ်စဲကြတာလေ။ကျွန်တော်တို့လိုအလားတူဆက်ရုံကိုရှောက်ကြတယ်။ဒါပေမဲ့တခြားဆက်ရုံကြီးမကြဘူး။ကျွန်တော်တို့ဆက်ရုံပဲကြတယ်။ကျွန်တော်တို့ဆက်ရုံကလည်းလုံးဝရမရတဲ့ချပေါက်မေးတယ်။သူကလည်းရတယ်လို့ပြောလို့ကျွန်တော်တို့ကလည်းနေအဲ့ဒါကကျမတို့ကလည်းစာအကုန်လုံးထားတာဝတိုင်းကိုပြေးလိုက်အဲ့တော့ဟိုကအကုန်လုံးဘက်ကမရှင်းဘူးပြဿနာအဲ့လိုမျိုးတွေရှိရဆိုလို့ရှိရင်ဟုတ်ကျွန်တော်တို့ကကျွန်တော်တို့နဲ့ကဘာမှမရှိဘူးဘာလို့ကျွန်တော်နဲ့ကဘာမှမရှိတာလဲပုံစံမှာပြဿနာရှိရအစိုးရကပြဿနာရှိတယ်ပြဿနာရှိနေတယ်ဒါသာပြဿနာရှိတယ်ဟုတ်ဒါပေမဲ့အကုန်လုံးပါဟုတ်ဟုတ်ဟုတ်ကျွန်တော်တို့ဘာကျွန်တော်တို့ပြောမှာအမားတို့ကအမားတို့ပွင့်တင်ဖွင့်ပိတ်တင်ပိတ်တာအမားတို့ရဲ့ဟိုကိစ္စပဲဟုတ်ကျွန်မပြောမယ်ဘာဖြစ်လို့လဲဆိုအကောင်လုံးကနှစ်ဦးနဲ့ခဏညနေမှလောက်ကြတယ်ဟုတ်ဟုတ်လောက်ကြတာအကိုတို့အနေနဲ့လည်းကုလသမဂ္ဂဟိုဘာအလုပ်ကမှာကုလသမဂ္ဂအဖွဲ့ဆိုရလေဟိုအလုပ်သမားတွေအပေါ်မှာဟိုကကြည့်ရမယ်ဟိုအမိတ်ပေါ်မှာကြည့်ရမယ်ဒါပေမဲ့ကျွန်မတို့ကလည်းဒီကိုဗစ်ဒီဟာကိုကျွန်မတို့ကာကွယ်နိုင်ကာကွယ်အကျိုးစားဆုံးအသက်နိုင်ဆုံးကိုကျွန်မဝန်ကြီးဌာနနဲ့စီမင်းစည်းကမ်းနဲ့အဲ့လိုမျိုးပေါ့နော်ဟုတ်นี่หรอยกอ่ะไม่ผิดอ่ะกูอ่ะลงว่าสแตนบายอเนแล้วโหตัวไอ้เนี่ยลงนี่อ่ะเออถ้าจังจมรอนี่เนี่ยแหละตรุแล้วซินซ่าดิบะพี่รู้เลยสุดีวันนั้นนี่ล่ะตะกอนสั่งมาแล้วสิตะนิงวงเปลี่ยนถั่วจินเนี่ยตัวกูเดลิเวอรี่เอาล่ะแล้วก็ปัดกันลาซ่าทุบลาซ่าทุบทุบไปลาซ่าไปอยู่นี่พี่จะไม่อยากเนี่ยลาซ่าทุบขึ้นเลยทุบล่ะだใบแม้เปลี่ยนวนลงก็ไม่อยากสิทธิ์ต้องกางดาคนนี้ตัดมาแล้วဒါကကကျမရေးဌာနနဲ့ကျမရေးနေနေမှာကျမတို့အခုဖြတ်စင်လည်းမလုပ်နိုင်ပါဘူးဟုတ်တယ်နော်အဲ့ဒါဆိုရင်နေ့မှာပိုးပါမှာပါမသိဘူးဘာမှမသိဘူးအခုအပြင်မှာသွားလာနေတဲ့လူတွေအများကြီးလာတာထုံနေတယ်အခုလောလောဆယ်ရောအမားတို့ဒီပေါ့ကျမတို့ပတ်ပေးရတာပေါ့ခွင့်ပြုတယ်ပဲထားပါတော့ခွင့်ပြုတယ်ဆိုတာကြမကြတော့ကျွန်တော်ပြောတော့ခွင့်ပြုတယ်ဆိုတာတိုက်တိုင်ဆိုရပါဘူးကျမတိုင်းနေတာကြီးဆိုတာကြားတယ်ကျမလည်းမေးပါတယ်တိုင်းနေတာကြီးဆိုရစီမှာကျမဌာနတွေကိုအော်ဆိုင်ကျမတို့ကျွန်တော်အပြစ်ပြောနေတာမဟုတ်ဘူး။ဆိုတော့တိုင်းဆိုင်ဆိုတာခွင့်ပြုကျွန်တော်တို့တိုင်းဆိုင်ဆိုတာပြောမှာ။တိုင်းဘာလို့ခွင့်ပြုတာလဲ။ဒီနေ့ဆက်ရောက်နေတာအဲ့လိုလိုက်လို့မယ်ဗျာ။ကဲကျွန်တော်ပါတော့ကျွန်တော်ပြောချင်တာမတို့လို့ဆိုရလို့ရသလိုပဲတခြားဆက်ဝင်လို့ရတာရှိနိုင်တယ်။အဆောင်တွေဝန်ထမ်းတွေရှိမယ်။ကျွန်တော်ကတော့အပေါ်ကျွန်တော်တို့ကတော့လေကျွန်တော်တို့ကတော့အဲ့လိုမျိုးဖြေတာတွေဟိုပါကျွန်တော်တို့မဖြေဘူး။အခုဟိုဟာပေါ့အခုမေးချင်တဲ့ဌာနတွေကိုသွားဆောင်တန်းပါ။အကယ်၍အခုပိတ်ပါဆိုကျမဒီဝန်ထမ်းတွေကိုဘယ်လိုလုပ်ပေးရမလဲ။ဟုတ်ကျမဒီဝန်ထမ်းတွေအကုန်လုံးပြန်လုပ်ပေးရမလား။မဒါတော့မတို့ရဲ့စီမံခန့်ခွဲမှုကိစ္စ။ဟုတ်တယ်ဟုတ်ကျွန်တော်တို့ကဟိုကျွန်တော်တို့ပြန်ပြောတာတခုပဲတိလား။ပြည်တော်စုဆိုရနေပြီးတော့နှစ်ပတ်ပိတ်ပါဆိုပြီးတင်ညာချက်ထုတ်တယ်။ပြည်တော်စုဆိုတာထုတ်တာနော်။တိုင်းဒီဆိုင်ဆိုကဖွင့်လို့ရတယ်ဆိုပြီးပြန်ဖြုတ်ဖွင့်ခိုင်းနေတဲ့စက်ရုံ။အကုန်လုံးမဖွင့်နိုင်ဘူး။အကုန်လုံးကိုဖွင့်လို့ရတဲ့စက်ရုံကိုဖွင့်နိုင်နေတယ်။ဆိုတော့ဖွင့်လို့ရတဲ့စက်ရုံနဲ့ဖွင့်လို့မရတဲ့စက်ရုံဆိုတာတင်ညာချက်ထဲမှာတစ်ခါလဲကန့်သက်ပြီးတာ။နော်ဟိုအစားအသောက်ရှိမယ်စေဝါစက်ပစ္စည်းရှိမယ်မတ်ထုတ်တဲ့ဆက်ရုံရှိမယ်နော်အဲ့ဒါတွေအကိုတို့တစ်ချက်ဆုံးတယ်ဟုတ်ကျွန်တော်တို့ကကျွန်တော်တို့အမားတို့ကိုအပြစ်ပြောနေတာမဟုတ်ဘူးဆောင်းကြည့်လိုက်ပါဟုတ်လားကျွန်တော်မျက်ကြော်ဒီနေ့တော့ဒီမိုကရက်တစ်မျိုးဆက်များအဖွဲ့ချုပ်ရဲ့ဟုတ်လားဒါလေးအတိ
အဓိကအကြောင်းရင်းကဒီစိတ်ယုံဖွင့်နေတယ်ဆိုတဲ့ကိစ္စရေဒီဒီအညီမရှင်းချက်တာအဲ့ဒါဒီဒီဆိုဥက္ကဋ္ဌလည်းအခုကျွန်တော်ပြောပြီဥမှန်ဘလူးကိစ္စကိုလည်းသူ့ကျွန်တော်အခုထပ်ပြောတာလေအခုအမတို့ဒီစိတ်ယုံကိစ္စကိုလည်းကျွန်တော်ပြောတယ်ဟုတ်တယ်အဲ့တော့ဟိုကိစ္စကိုအဲ့ဟုတ်ဒီကိစ္စရှင်းအောင်ဒီကိစ္စကျွန်တော်ရှင်းအောင်ပါဟုတ်ဟုတ်ရှင်းအောင်ပါညမရှင်းလို့မရဘူးဟုတ်ဟုတ်ဆိုရှင်ပြောပြမယ်ကောင်းလေးနှစ်ယောက်ဒီကစကန်းကာလာဟိုကတလားကြတော်လေးရှိတယ်ဟုတ်ဟုတ်အဲ့ချိန်မှာစံကကလာတို့ရဲ့ခါသာတော်ဝင်ကလာတို့ကိုစံမကြောက်ဘူး။အမအဲ့လိုမပြောဘူး။ကျွန်တော်တောင်ဝင်ကကလာကျွန်တော်တို့မထုတ်ပါဘူး။နော်။အခုကဆရာကိုယ်တိုင်ကျွန်တော်မထုတ်ပါဘူး။ဟုတ်ဟုတ်ပြောပြပြ။အမအဲ့ချက်ထားကကျွန်တော်တို့ကကျွန်တော်ပြောပြမယ်။တို့ဌာနတောင်ဝင်ဆိုင်ကနေမှာကျွန်တော်တို့တလားတို့ပြောလာတယ်။ဝင်ထမ်းနေလို့လို့ဒီပိုင်းကိုကြိုက်ဘူး။ငါတို့ဒီလိုနဲ့နှစ်ယောက်ကိုတော့ဟောမဖြစ်ဘူးလို့ပြောလိုက်တယ်။ပြောလိုက်တော့အော်ဟုတ်ပြီအဆောချင်တို့နဲ့ခေါ်တွေ့တယ်ခေါ်တွေ့တယ်ကျွန်တော်တို့စာထုတ်လိုက်တယ်။ကလာကိုတော့ဖောင်းကြည့်မယ်။ဖောင်းကြည့်တော့ကလာကတော့ကြိုက်လို့ရှိရင်တို့ရှေ့ရဆယ်ကတော့ရတယ်ဟိုအဲ့အဲ့ဒီကျွန်တော်နားလဲတယ်ဟိုဥပဒေရဗျာအစားကလာမထုတ်ခွင့်ရှိလို့ထုတ်တယ်ဟိုအဲ့ဒီကျွန်တော်နားလဲတယ်ကျွန်တော်ဥလုံလောက်ဥတွေလည်းကျွန်တော်တို့အကုန်နားလဲတယ်အဲ့တော့ထုတ်ခွင့်ရှိရဲဆိုတော့ကျွန်တော်သဘောတူတယ်ဟိုဒုမေမေကျွန်တော်ပြောချင်တာဒီအချိန်မှာပေါ့လေနော်ကျွန်မဒီအချိန်မှာခဏကျွန်မဆက်ပြောမယ်ဒီအချိန်မှာကျွန်မတို့ထုတ်လိုက်တယ်ထုတ်လိုက်တဲ့အချိန်မှာတို့ကအနည်းရပြောလိုက်တယ်အနည်းရအနည်းရတော့ဒီပြေသွားတာပေါ့နော်ပြေသွားတော့တို့ကတို့အနေနဲ့ပြောတယ်ကျွန်တော်တို့အနေနဲ့သွားရတာအဆင်မပြေဘူးအခုချိန်သွားလို့ရှိရင်လည်းကျွန်တော်တို့ပဲနေရမှာသွားနေရမှာလေကျွန်တော်တို့တက်နေစရာမရှိဘူးတော့အခုချိန်မှာလို့ဆိုအဆောင်နဲ့နေနေရဖြစ်တဲ့အတွက်အခုအဆောင်နေရတယ်ပြန်လက်မခံတော့ဘူးတို့အခုချိန်သွားစရာလည်းနေရာမရှိတော့ဘူးမရှိတော့ဖြစ်တဲ့အတွက်ကျွန်မတို့ဒီလိုပြောလိုက်တဲ့အချိန်တိုင်းလို့ရှိရင်နှိမ့်နှံဖြစ်ပြီးရောရတယ်ကျွန်တော်ပုံဆက်ပေးတယ်ဒီကလေးမြောင်ကတော့ပြောင်းနေရမရှိဘူးအားကြောင့်လို့ပုံမှန်လေးနဲ့ချိန်ပေးလိုက်ပါအဲ့တော့တို့ကလည်းပြောတယ်ကျွန်တော်တို့27ရက်နေ့ထိပဲပေးနေပါ27ရက်နေ့နောက်ကကျွန်တော်တို့သွားမယ်ဖိတ်စားမရှိဘူးကျွန်တော်တို့သွားမယ်အဲ့ဆိုတော့ထုတ်ပြီးအဆောတော့ကြရတယ်ဒါပေမဲ့သင်တို့က10လောက်ဝင်ရှင်းနေရဆောက်လို့ဒီပုံမြောင်ဝင်တာမဟုတ်တော့ဘူးမဟုတ်တော့တဲ့အတွက်သင်တို့ဒါပေမဲ့သွားရလာတာခက်ခဲရှိတဲ့အတွက်တို့ဒီပုံမြောင်ဆက်နေလို့ရတယ်27ရက်နေ့ထိနေခွင့်ပေးမယ်ဒါပေမဲ့နေရဒီပုံဒီရောက်ဝင်တာမဟုတ်တော့တဲ့အတွက်ဒီဝင်ထမ်းနေနဲ့တူတူတော့ခံစားခွင့်လည်းမရှိသလိုတူတူနေလို့လည်းမရဘူး။အဲကြောင့်ဒီလိုတယောက်ကိုငါတို့အခက်တက်ပေးထားမယ်။ဒါလို့ရှင်ခမင်းကအရင်တော့ကကျမတို့ကဒီရောက်ဝင်ထမ်းကိုတစ်ခါစား250ပဲဖြစ်တယ်။ဂျန်နဲ့ဟာအကုန်လုံးကုမ္ပဏီကပေးပေးတာ။ဒါဒီရောက်ဝင်ထမ်းတဲ့အတွက်ကျမတို့ကုမ္ပဏီကနေမှသူတို့ကတက်တာစစ်ကြောလုပ်ပေးတာ။ဒါပေမဲ့တော့တယောက်ကအခုကျမတို့ရဲ့ဝင်ထမ်းမဟုတ်တော့ဘူး။မဟုတ်တော့တဲ့ကျမတို့ကအမတို့ရဲ့ကျွန်တော်ရဲ့ဝင်ထမ်းပဲ။အမကျွန်တော်တို့အခုကျွန်တော်ကျွန်တော်ပြောရရင်နားထောင်လေကျွန်တော်ပြောရရင်ကျွန်တော်ပြောရရင်ကျွန်တော်ကနားထောင်ဘယ်လိုပြောဆိုတော့တစ်ထောင်ပုံမှန်တစ်ထောင်ဖြစ်တယ်250ဖြစ်တယ်ကျန်တဲ့ဟာလာတိုင်းကကုမ္ပဏီကပေးနေတာမဲ့တော့ဝင်ထမ်းမဟုတ်တဲ့လို့ကျွန်တော်ကတော့တစ်ထောင်ဖြစ်တယ်ဒါပုံမှန်ပဲဒါအပြောင်းဝယ်နေတာပုံမှန်တိုင်းဖြစ်တယ်ဟုတ်ပြီအောင်လေးတို့တက်ตัวเนี่ยก็มาเนี่ยคือซ่าได้เสร็จในบ้านเนี่ยก็พูดมั้ยซ่าแล้วก็ประสานแค่มั้ยอะแม้แต่ล้อๆเสร็จตรุก็จริงๆเจ้าเราก็ทําแค่ประสานด้วยไปอ่ะทีอ่ะจากอะแม้ตรุก็บอกท่าได้เดี๋ยวทีมซ่ามั้ยဆိုฉะนั้นเราประสานยินไปท่าเพราะฉะนั้นที่เนี่ยก็ใน27ရက်นี้ที่อันนี้ตั้วไปแล้วไปท่าไปท่ามั้ยแต่แม้ทีเดียวจะซ่าได้พอแล้วซ้อม27ရက်นี้ถอดออกได้เฉยๆเราก็ประสานโอเคขึ้นมั้ยทีนี้ที่เราตะเกียบนี่ก็มาซ่าออกโตเลยဆိုฉะนั้นก็เราก็เปลี่ยนไปมาทีนี้27บาละหน้าผ่าก็เลยเราก็เนี่ยตั้วแล้วตะเงินไปไล่มั้ยหวยท้าไปไล่มั้ยบังคับเต็มไม่เท่ไปแล้วအခုတော့ကျွန်တော်မြေလုံးလိုက်တဲ့အတွက်သူတို့ကအခက်အခဲရှိသွားတယ်ဆိုတော့ငါကတည်းကမထည့်ပေးတော့ဘူးဒီလိုမျိုးဖြတ်ထားမယ်လုပ်ထားမယ်ဒါကုမ္ပဏီကလည်းဆွဲထားတဲ့အတိုင်းမှနေရမယ်ဆွဲထားတဲ့ဆိုရှင်တက်လို့ပေါင်းဖြတ်မယ်ဒီသားထဲမှာပြန်ချင်တယ်ဆိုလို့ရှိရင်ကျွန်တော်အိမ်ရမင်္ဂလာဆုံးဒီဝင်းထဲမှာဆိုရှင်ငါတို့ကုမ္ပဏီကကားနဲ့ကျွန်တော်နေရာထိနီးစပ်တော့လိုက်ပို့ပေးမယ်ပြီးလို့ရှိရင်တကယ်လို့ကအဆောင်ကအဆောင်မှုလို့ပါတော့လက်မခံနိုင်ဘူးပါညာတော့ငါတို့အနေနဲ့ဖောက်ခံချက်တွေရေးပေးမယ်ဒီဝင်းထဲတွေကကုမ္ပဏီထဲမှာနေရာပေါက်ကြပြီးပါပါဟုတ်ကဲ့ကြည်ရေးပေးမယ်တကယ်လို့ထောက်ပံ့တဲ့နေမရပါဘူးလို့ဆိုချင်တာမရှိဘူးပုံဆက်လိုက်ကုမ္ပဏီက HR ကနေမှာအဲအဆောင်မှုတွေပါလို့ပုံဆက်ပြီးတော့ထောက်ခံပြီးတော့ပြောပေးမယ်အနည်းဆက်ဆုံးနေရာကြည့်တော့ like ပို့ပေးမယ်တစ်သက်တည်းရဲ့နေ့ရှိပဲဒါနဲ့ကျွန်တော်ကတော့ဝင်နေမဟုတ်တော့တဲ့ဝင်နေနေလို့မရဘူးဒီလိုမျိုးတော့မရှိဘူးအဲ့လိုမျိုးပြောထားပြီးသူတို့စဉ်းစားလိုက်ပါအောင်မယ်တဲ့ဟိုလက်ပတ်တွေပါလို့ပုံဆက်လိုက်အောင်မယ်တဲ့သူတို့ထောက်ခံတဲ့နေရာစဉ်းစားလိုက်အောင်အပြည့်ရစဉ်းစားကိစ္စရှိတယ်ဒါပေမဲ့ဒီနေ့ရနေဆောက်ရေးကိုရနေဆောက်ရေးတော့ငါတို့ဘာလို့စိတ်အောင်ဝင်ထားမဟုတ်တော့အဲဒီအတွက်ကြောင့်ငါတို့ဘာလို့လေးနိုင်မတိုင်းဖြေပေးဘာလို့ဘယ်လိုလုပ်ရမလဲတကယ်လို့ကနေတော့ဆက်မနေတော့ဘူးဆိုလို့ရှင်လည်းတစ်ခါလေးဆွဲလိုက်တော့တကယ်လို့ဆက်နေခြင်းနဲ့ဆိုလို့ရှင်လည်းငါတို့နေနေနေတော့နေဖို့အတွက်အဆောင်ဒီပါလေးပြင်ဆင်ရမယ်ခမင်းလေးပါဘယ်လိုလုပ်မလဲသူတို့လာစားခုနေရတယ်တနက်ဝင်ထမ်းနေလာစားအပေါ်တွဲပေးပြီးပေါင်းတော့အခုကျမတို့ဝေသားထုတ်တာနော်ဝေသားလည်းထုတ်ပေးပြီးကျမကတော့ဒီလိုရရတယ်။အဲ့ဒါသူတို့မပြောတော့ကျမကမွေသားပေးရမလား။ဆန်နေလို့ပြောရမှာကျမလည်းမသိဘူး။သူတို့အဲ့လိုပြောထားတယ်။အခုလည်းညှိနေတယ်။အခုပြဿနာကသူတို့ကပြောတယ်။မှန်ပါပဲ။အမှန်ပဲ။ကျွန်တော်ညှိနေမှုပုံစံတည်း။အမှန်လို့ဒါကျွန်တော်တို့ပြတ်ချက်မရှိပြန်လို့ထုတ်တယ်။အဲ့ဒါမောင်လေးတဲ့ပထမတစ်ခါလည်းဖြစ်ပြီဆိုတော့လေ။ကျွန်တော်တို့ညှိနိုင်ပါတဲ့။ခဏရတိတိနေတော့ဝန်တန်း။သူတို့ကကျွန်တော်တို့ခဏဒီခဏရညှိနိုင်ရင်မှဝန်တန်းမဟုတ်တော့။တနက်စားလို့ဖြစ်တထောင်ဖြစ်မယ်။
ဒီကဘာဖြစ်နေတာလဲဖြစ်နေတာဘုရားအဲ့တော့မဟုတ်လဲကြားလို့ဒီကတည့်ဝင်တာအော်ဖစ်ရှယ်ဒီကတည့်နေတာဘုရားဒီဆက်ကကိုလိုလာတယ်တဘောကြာတယ်အဲ့ဒါကလည်းဒီကတည့်နေတာဘုရားဒီကတည့်နေတာတော့ဒီဆက်မှာလုဆက်လုပ်ရင်ဆက်လုပ်ရင်ဒါပေမဲ့ကျွန်တော်တို့အခုထုတ်တာပြစ်ချက်မရှိပဲထုတ်တာနောက်ဆောင်ကလည်းကျွန်တော်တို့အလုပ်လုပ်တာကြိုက်တယ်အခုထုတ်တာလည်းကောင်းဆောင်မသိဘူးအဲကြောင့်ကျွန်
နေနဲ့မမတို့ရှိမှပဲကျွန်တော်ပြောမှာပေါ့လေနော်ဟုတ်တယ်မမတို့ဒုံလာမပြည့်တဲ့အစားခံလို့ထုတ်မယ်ဆိုထုတ်လို့ရဥ်ရီကဟုတ်တယ်နော်အဲ့ဒီမှာမမတို့စေတနာရှိရင်တော့လေ notice ကြီးတွေပဲပေးလို့ရတယ်ရမှာပေါ့ဗျာဟိုလည်းရရမစေတနာမရှိနေမပေးဘဲနေခွင့်ရှိတယ်ဥပဒေမှာလို့မပေးဘဲနေလို့ရတယ်ဒါဥပဒေတိုင်းဘက်နော်ဥပဒေမှာအစားခံကာလကဝန်ထမ်းကိုကွန်ပျူတာဒုံမလုတ်ကမကြိုက်ထုတ်ခွင့်ရှိတယ်ဟုတ်ပြီလားသဘောတူတယ်အဲ့ဒါပဲမတော်နေနေရောသူတို့နေသူတို့ကိုပေါ်နေတော့ကျွန်တော်ပြောတာကဥပဒေရပြောတာမဟုတ်ဘူးလူမှုရှုတော့မှကျွန်တော်ပြောပြတာနော်ဥပဒေရတော့ဟုတ်တယ်မဟုတ်လို့တော့မှန်တယ်ကျွန်တော်မားတယ်လို့မပြောဘူးလူမှုရှုတော့ကသူရှိနေခြင်းမို့သူတို့လုံးနေခြင်းကမတော်တို့ရဲ့အခက်ခဲဖြစ်နေရလားသူတို့လုံးတာမကောင်းတာလားဘာဖားကြောင့်ပေါ်လဲဒီနော်တာတာချက်မရှိဘူးပေါ့အဲ့တော့ကျွန်တော်ကသူပြောတဲ့နေရာမှာသူကတော့ကျွန်မအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့လုပ်တဲ့ process တွေဖြစ်နေတယ်လည်းနားမလဲဘူးသူကတော့သူနားလဲပါလေသူကတော့လုံးထုတ်ခံလိုက်ရလုံးလဲလုံးချက်မရှိဘူးအချင်းတော့သူခက်ခဲနေတာနားလဲသူတို့ပြောရတယ်နားလဲကိစ္စမရှိဘူးဒါပေမဲ့ပထမဆုံးချက်နေတယ်ကျမတို့လောက်တာကဒီရောက်ဝင်ထမ်းနေအကုန်လုံးကိုထိန်းနေတာသူတို့လိုင်းနေတာလိုင်းနေတာရဲ့ပုံမှာဌာနတောင်းတယ်သူတို့ဌာနကြီးတစ်ခုလုံးရဲ့မှာအစ်လုံးရှိတယ်ဟုတ်ပြီနော်ကျမတို့အိရှာကအိဌာနတွေကအကြောင်းကြားတဲ့ဟာကိုစီစစ်ပြီးတော့ပြရတယ်ဟုတ်သူတို့လိုင်းထဲမှာလုံးနေအောင်ကျမတို့ကမသိပဲနဲ့ဒီလိုမကြိုက်ပါဘူးဆိုဆွဲခေါ်ပြီးခုတ်လို့မရဘူးအဲ့တော့ကျမတို့ကဒီလိုဘယ်လိုပြောမလဲပြောရမယ်ဆိုတော့ခေါင်းဆောင်မသိဘူးဒီမှာသူပြောရမယ်ဒါပေမဲ့တကယ်တကယ်ကျမတို့လုပ်တဲ့တယ်မှာဆိုအီးမေးလ်တွေပါတယ်လောက်ရှိတယ်အီးမေးလ်တွေကိုမကြိုက်လို့ထုတ်တယ်ပါနဲ့အီးမေးလ်တွေပါတယ်ခေါင်းဆောင်ကနေပို့တဲ့အီးမေးလ်တွေဟုတ်ဆောင်ပုံရှိတယ်ဒါတော့သူဘယ်လိုကြားလဲကျမလည်းမပြောနဲ့ဒါကြောင့်မရှင်းပြတော့ပါဘူးကျမတို့ဘက်ကဒါတော့မအားလို့ထုတ်တာလေဒီကအဆန်းဆန်းမဟောဘူးဘုံခေါင်းဆောင်ဘောခေါင်းဆောင်ကနေပြီးတော့ရေချင်းမပြည့်မီဘူးဗျာအဆန်းကလာမှာဥပဒေအရလောကထုတ်တယ်ကျမတို့ပြောပြမယ်နော်၉လပိုင်းမှာ၉လပိုင်းဒီကုလာပိုင်းမှာကျမတို့ခေါ်လိုက်တာဝင်ဆန်းစစ်စုပေါင်း50ရှိရဲ့ဟုတ်ပြီနော်အစမ်းခန့်နေပြီပဲနော်50အဲ့ဒီမှာမှမအောင်တဲ့သူက5ယောက်ပေါ့ရှင်အဲ့5ယောက်ထဲမှာကျန်တဲ့3ယောက်တော့ပြဿနာမရှိဘူးဟုတ်ပါဘူးခုဒီ2ယောက်ပဲပြောချင်တဲ့သဘောကကျမတို့ကအစမ်းခန့်ဝင်တဲ့ဘက်ကိုမကြည့်ကြည့်ပြီးတော့မကြိုက်ဘူးဆိုတော့ကျွန်တော်အားလုံးပြောတာသဘောတူတယ်ကျွန်တော်ပြန်ရှင်းပြတယ်ဒီလိုလည်းပို့ပြောပြမယ်ဒီလိုဘယ်တော့မှမရက်ဘူးနော်ဘူဥပဒေကတော့အစမ်းကာလမှာအခုဒီနေ့ဟိုသူရဲ့သက်ဆိုင်ရာဟိုဥစားကြီးပေါ့ပါမင်းဆိုတဲ့ခေါင်းဆောင်ကြီးပါရီကမကြိုက်ဘူးဆိုရင်သူ့အိရှာအာနာထုတ်ပေးတယ်ငွေရှိတယ်ဟုတ်တယ်နော်အဲ့တော့ဟိုအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဟိုပြန်တော့ခန့်စီနေတယ်ပေါ့ဗျာဒါပေမဲ့မခန့်ဘူးဆိုတာတော့ဟုတ်ဘူးပြန်တော့ပြန်ခန့်စီတယ်ကျမတို့လည်းပေါ့ဒါပေမဲ့အခုအချိန်ကဘယ်လိုဖြစ်သွားလဲပေါ့ပြန်တော့နောက်ထပ်ဆက်ခဲ့တယ်လို့ဆက်ပါလေးလည်းပိတ်သွားတာပေါ့ပေါ့လာတယ်ပုံပါသွားတယ်ကြည့်နေတဲ့ဝင်ထမ်းအောင်လာမှလုံးဆက်ပေးဖို့အတွက်မနေ့လုံးဖို့တော့ကျမတို့အော်လာပြန်ချပြီးတော့နည်းရုပ်ပြန်ပြောင်းနေရတဲ့အခြေအနေဖြစ်နေတယ်။အဲ့အတွက်ဝင်ထမ်းတစ်ယောက်ဆိုလည်းတစ်ယောက်အခုဖိတ်အောင်လုံးဝမလဲရအောင်ဒါတော့ဖိတ်အောင် personal ပြပြဒါတော့မဆိုင်ဒီလိုမျိုးပိတ်ထားတဲ့အချိန်ရွေးမှာဘာမှအလုပ်တွေမရှိဘူးဝင်ထမ်းတွေဆောင်းနေဝင်ထမ်း600တော့ဖြေဖို့မိဖို့ထမင်းဖို့အကုန်လုံးဘာမှအတတ်တဲ့ဖိတ်အောင်ထောင်ချီကြတယ်ဒီလိုအခြေအနေလေးလည်းရှိတယ်သူတို့ဆိုကျမတို့ကပြန်ဖတ်ဖို့ကြတော့ဘယ်လိုပြောလဲဘလိုတောင်စဉ်းစားလဲအခုထောက်ဆောင်ရေးထောက်ရတဲ့ဝင်ထမ်းဆိုရှင်သူတက်ခေါ်လို့ရှင်အဲ့လူတွေကိုပုံစံပြောတာပြန်လာတော့မှလားပြန်လာတော့မှကျမတို့ဒီအဲ့လိုဘယ်လောက်ထိလုပ်တယ်ဟုတ်ဟုတ်အခုဒီလိုထုံးလိုက်တယ်ဆိုတာတို့ကဘယ်တော့ဖတ်မှတ်တော့မဖြစ်နိုင်တော့ဘူးဟုတ်ဟုတ်ဟုတ်ပြီဟုတ်ဒါတော့ကျွန်တော်ဥပဒေကငင်းပွားဖို့ကတော့ဒါဘလို့ပဲညနိုင်ရင်တည်းဘယ်ဘောက်အောင်ပြောပြောဖို့ဥပဒေကတော့ဒါအစံကကလာမှာတော့ပွင့်ရှိနေတဲ့အချိန်ပေါ့လေနော်သူ့ဥပဒေကပြဋ္ဌာန်းထားတဲ့ပြဿနာကိုအကိုတို့ကမကြိုက်ဘူးပြင်မယ်ဆိုအဲ့ဥပဒေတည်းအရုံးကိုလွတ်တော်ပြင်မှရမယ်ပြဿနာဟုတ်တယ်နော်အဲ့တော့ဒီဥစ္စာကတော့ကျွန်တော်တို့အနေနဲ့ဟိုခန့်ခြင်းမခန့်ခြင်းပုံမှာကျွန်တော်တို့ဝင်ပြီးတော့ software ပိုင်းဝင်မရှိဘူးဒါ server management ဖြစ်တယ်ဥပဒေရကလည်းအမတို့ပြုတ်မယ်ဆိုတော့ပြုတ်လို့ရတယ်နော်ဒါကတော့ကျွန်တော်တို့ရုံးသားပြောတာဖြစ်စေချင်တာကဘာပြဿနာမှမဖြစ်စေချင်ဒီမောင်လေးနေနေချင်တယ်22ရက်နေ့ဒီနေ့ရတဲ့ကိစ္စမရှိဘူးသတ်မှတ်ထားတဲ့အတိုင်းတော့ဒီလိုတော့ဘာတတ်ပြောချင်သေးတယ်ကျွန်တော်တို့တော့အကိုရဘယ်လိုပြောမလဲဒီက22ရက်နေ့တနောက်တစ်ထောင်ပြမယ်ဆိုကျွန်တော်တို့အတွက်ဘယ်လိုမှမဖြစ်နိုင်ဘူးဒီရလာမှာတစ်လေးချောက်ပြမဟုတ်ကျွန်တော်ပြပြမယ်အဲ22ရက်နေ့ဆိုနှစ်ပတ်ဆိုဒီနေ့တစ်ထောင်ဆိုရင်14ရက်တောင်းလေးတောင်းလေးတောင်းအဲတောင်းလို့ရတော့ဟမ်နေ့တိုင်းစားမယ်ဆိုနေ့တိုင်းစားမယ်ဆို3000ဆို3000တော့နေ့6000တော့နှစ်ခုက950ပဲဒါ950ဆို300ပဲဒါ900กว่าနေတယ်နောက်တရက်ကို900 1400ပေါ့နှစ်နှစ်ဆိုတော့1400ပေါ့အဲ့ဒီပုံမှာမတို့သူတို့ဘယ်တော့တော့နည်းနည်းလေးကူညီပေးရမယ်သူတို့ကဒါအဆင်မပြေဘူးလို့ပြောတော့ကျွန်တော်မတို့ရှိမှကြားရနော်ကျွန်တော်တို့ကဘယ်လိုပြောရမလဲဒီဟာကတော့
ဒီတမတော့ဒီမှာချက်တာပေါ့တမတော့တခြားပေါ့တမကအဲ့ဒါအဲ့ဒါအဲ့ဒါတော့သူကဒီမှာဒါချိတ်ထားပြီးတာဆိုရင်နောက်တစ်ရက်ကိုခင်းရပန်းမျိုးဘလောက်ဘလောက်ဘလောက်အကုန်လုံးအဲ့ဒါသတ်မှတ်ချက်ကပြက်ဖို့ထောက်ဒီကကီလိုမျိုးပဲအဲ့သူတို့ကအခုဖြစ်နေတာကကျမသိချင်တာကနောက်ဆက်တစ်ရက်နေ့တိကျွန်းပြင်မယ်ဆိုရင်နောက်ဆက်တစ်ရက်နေ့ပြင်ရောအလုပ်ထုတ်လိုက်တာလည်းခံပြီးထောက်သွားမှာလားထောက်
ဟုတ်တယ်လို့ခေါင်းခေါက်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 ခေါ
န်းတယ်ဘလားအဲ့လိုလိုရှိမျိုးပေါ့ဟိုတပည့်အရာတွေဟိုပဲစဉ်းစားလို့ရနိုင်တယ်အဲ့တော့အခုပြောချင်တာကဟိုဘာဖြစ်ဖြစ်ဒီအချိန်မှာလောကတော့ရှားပါးနေရှားပါးနေဒါပေမဲ့ဘုံစိတ်ကအရာပဲဒီအချိန်မှာစကားပြောမယ်နော်ဟိုမကြိုက်လို့ထုတ်ရထွက်တယ်ကွာထွက်တယ်နော်ရင်းရင်ပဲသွားရမယ်မင်းတို့လည်းဒီအသက်အရွယ်မှာဒီလောက်ရေချင်းတုံးတဲ့ကောင်တွေမဟုတ်ပါဘူးတာငယ်ငယ်လေးတွေရှိပါသေးတယ်အချိန်မှာအချိန်မှာဟိုပြန်ပြီးတော့ဟိုလွှမ်းမိုးနိုင်တဲ့လူတွေပြောင်းကြိုးစားဖို့ကဒါဒါအချိန်ကန်းသာပေါ့ကွာနော်အဲ့တော့ပြောချင်တာကထုတ်တာကိုထောက်ကထွက်မယ်ဟုတ်ကဲ့ဟုတ်ကဲ့ဒါကျွန်တော်တို့ဘုံလေးကရပါပဲဒါဒါဒီအတိုင်းပြည်ဥပဒေကိုကျွန်တော်တို့တချို့ကိစ္စတွေမှာမကြိုက်ဘူးဒါ3လဆိုရင်ဒါလူတွေကမှရန်နေတာမျိုးရှိတယ်ဟုတ်ကဲ့ကျွန်တော်လေကျွန်တော်တက်ကပြောရတယ်ပြည်နိုင်ရဲ့အမကြီးကဘာပြောလဲဆိုတော့ကျွန်တော်ပုတ်သက်တော့သူနဲ့ညှိနိုင်တာလေအမညှိနိုင်လို့မရဘူးလို့အဲ့လိုပြောတယ်ဒါဆိုအမဒီစိတ်ကဒီလိုဖွင့်နေတာလို့အဖွင့်တော့အဲ့ဒါအဲ့ဒါသူတို့တွေကအခုသူအဲ့ညှိနိုင်ရဲ့အမကြီးကကျွန်တော်ပြောမယ်ကျွန်တော်စကားမဆိုဘူးညှိနိုင်ရဲ့အမကြီးကဘာပြောလဲဆိုတော့အပေါ်စာတင်ပြီးတော့စိတ်ရုံဖွင့်တာလေအဲ့ကျွန်တော်အခုလက်တော့ကအဖွဲ့ပုံဆက်ပြန်နေတယ်ကျွန်တော်အမဈေးမှခဈေးဖိုင်အောင်ပါအဲဟန်ကျော်အဲ့တော့ဟုတ်ပြီဟုတ်ထားလိုက်အဲ့ဒီဇာကဆက်ပြောမယ်အဲ့ဒီဇာကလည်းအခုလူတိုင်းတိုင်းဆိုးရွားကခွင့်ပြုတယ်လို့ပြောတယ်ဒါဆိုသူအတွင်းမှာခွင့်ပြုတယ်လည်းခွင့်ပြုမယ်ခွင့်ပြုဘူးနော်ကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ကမမှမပြောဘူးကျွန်တော်တို့ကလည်းကျွန်တော်တို့ပြောမယ်ဟုတ်ကဲ့ဟုတ်ရရအဲ့ဒီဇာကျွန်တော်တို့ကလည်းကျွန်တော်ဒီဆက်ကဒီလိုခွင့်နေတယ်ဒီတော်သူဆိုးရွားရဲ့ main ကိုတိုင်းတိုင်းဆိုးရွားကဆက်ပြီးတော့လူပြအတွင်းမှာပြောမယ်ဒါတော့ဘာထားလဲဒါပြောရည်အဲ့တော့ဟိုဒီလိုကိစ္စကိုပြောမယ်အဲ့တော့ကျွန်တော်အခုက14ရက်စာလို့ရင်အနည်းငယ်တော့6000လေးတော့ဒီလိုမတက်နိုင်ဘူးလား3နဲ့ဒီလိုတိုင်းဆိုတော့ဟုတ်ဆက်ပြီးပုံတင်မယ်ကျွန်တော်ဒါပေမဲ့အခုကျွန်တော်တို့အခုဖုန်းဆက်တာတစ်ခုတော့ရတယ်ကျွန်တော်တို့ကအဆောင်တော့ရတာကိုဒါပေမဲ့တို့ကျွန်တော်တို့မနက်ပိုင်းဆက်မယ်ဆိုတော့ကျွန်တော်တို့ဒါနဲ့အမတို့ live ပို့ပြမှာလား live ပို့ပြအမတို့ဖောက်ခံရမှာရေးပေးရမယ်နော်ပေးပြမယ်ဟုတ်ကဲ့အခုပြောချင်တာလည်းမဟုတ်ဘူးကျွန်တော်ကိုပြောချင်တာပြဿနာကဒီချိန်မှာဒီမိပြဿနာကြီးရှိတယ်ဟုတ်ပါဒီတရားဒီလိုပြဿနာရှိတယ်ဒီပြဿနာရှိတယ်အဲ့တော့အခုပြောချင်တာကဒီတိုင်းရတော့ကမှဥပဒေအားနဲ့ချက်ပေါ့ကွာဒါတော့မပြောနေတော့ဘူးသူတို့ဆက်တိုက်လဲသူတို့ကဥပဒေရာ3လကျော်3လဆိုတော့သူကသူ့မှာထုတ်ထုတ်ရတယ်သူစိတ်ရောဟုတ်တယ်သူစွေးပြဿနာအဲ့တော့ဒီဥပဒေကလည်းသိမကြည့်ဘူးဒါတပိုင်းထားလိုက်တော့နော်ထားလိုက်တော့အဲ့တော့ဘုလိုပုံလေးကရာဘုလိုထွက်ဟုတ်တယ်ထွက်မယ်အဲ့တော့ဒီလိုဒီမှာနေလို့အဆင်မပြေရင်လည်းမနေနဲ့နော်မနေနဲ့ထွက်မှာဘောကဘောညီပြောတာဘောကတာနေလို့အဆင်ပြေရင်လည်းနေနော်ဒါပေမဲ့ဒီစိတ်ဥပဒေကတော့သူ့သဘောထားရှင်းသူဒီမင်းတို့နေကနာနေခွင့်ပြုမယ်ဟုတ်နေခွင့်ပြုမယ်ဒါပေမဲ့သမီးကဒီလိုတက်တော့တစ်ဆောင်ပေးရမယ်ဟလာအဲ့ဒါမှမစားနိုင်မစားနိုင်ဘယ်အောင်လုံးနေမတို့တော့ policy ကအရင်ရှင်းတယ်အဲ့ဒါလေးကိုမင်းတို့အတူယူပါမှာမတို့အတူယူပါဟုတ်ဘာလို့တော့ဒီချိန်မှာဒီတိုင်းမှာဒီလိုဖြစ်ရမျိုးတွေပေါ့ဒီလိုမျိုးအခြေအနေမျိုးတွေကိုမတို့ကကန့်ကွယ်နိုင်ရမယ်ဟုတ်ပြီလားဘာကြောင့်လဲဆိုတော့မတို့ဘက်ကတို့ကသူတို့ကအရှင်းပြောရင်ကိုပတ်သက်ရှိတယ်ကွာသူတို့အထက်ကဘာညာဘာညာလေးနဲ့ပေါင်းရတယ်ဆိုတော့မတို့မင်းတို့ကျွန်တော်တို့ကျွန်တော်တို့ပြောတာဘာလို့ကျွန်တော်တို့ပြောတာဟုတ်ကဲ့ကျွန်တော်တို့တက်ဆုံးပြည့်စိတ်တဲ့နေရာမှာသွားတိုင်တယ်ဟုတ်ပါဘူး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 
တို့တို့ဒါတို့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 ကဘာမှမပြောသေးဘူးခင်ဗျအကုန်ပြီးဟုတ်ပေါင်းတာပြောရဆိုတာကဲပါကဲပါဟုတ်အရင်ပေါင်းတယ်ဆိုတာဒီလိုကျွန်တော်ကဒီမှာမတော်တဲ့ဆက်ဆိုင်ကြီးကပုံကြီးကတည်းကကျွန်တော်ကမတော်တဲ့တက်ဆိုင်ရာတာဝန်ရှိဆိုတော့ဆက်ဆိုင်ပုံကြီးကတည်းလုံတမားဆိုတာကရက်ွက်ဆိုင်မှုတော့မြင်ဘူးတော့ဟုတ်ကျွန်တော်ပြောအဲ့တော့ကျွန်တော်ကအဲ့တော့အဲ့တော့ဒီချိန်မှာထွက်ပြီလားထွက်ပြီအခုပြန်ရမကြီးငှားရင်လိုက်တယ်ငမငါပဲရှင်းရှင်းလေးဟောဆိုတော့ဒါကဟိုသူတို့မှလှုပ်လို့ရတဲ့ချိန်မှာလှုပ်တာလို့ခေါ်တယ်သူတို့လှုပ်လို့ရဆိုတော့ငါတို့လည်းအချိန်လှုပ်လို့ရတဲ့အချိန်ကိုရောက်အောင်လုပ်ရဒါနာဥရေရမှန်တယ်တော့မအားလို့ကျွန်တော်သဘောတူတယ်မအားလို့တော့တဲ့ဥစ္စာကိုကျွန်တော်မှားတယ်လို့လုံးဝမပြောဘူးမှန်တယ်ဒါပေမဲ့မင်းတို့ကိုဒီအချိန်မှာကိုဗစ်တွေဗာဗစ်တွေညာဗစ်တွေဒီလိုသူတို့စိတ်ဝင်စားဘူးနေလို့ရမယ်ဒီခမေးရတော့ပို့ဖို့ဝယ်ထားအဲ့တော့ဒီနေ့ပါရကျွန်တော်မင်းတို့မင်းတို့ဒါမဲ့ကိုရီလုတ်ချင်နိုင်လို့လို့ရတဲ့အခြေအနေမျိုးရောက်အောင်ပေါက်ဖို့လုပ်ရမယ်ကိစ္စဒါငါတို့တိုင်းကြီးရဲ့စင်ရဲ့ဆုတ်ပြတ်ပြီးတော့ငါတို့ကသရောင်းသားတသာရှိတဲ့အခြေအနေရဲ့တကတာပြဿနာတွေပဲအဲငါတို့ကပြန်တုတ်ပြန်မှုပြန်ပြီးတော့ဘက်ကင်လုတ်ဖို့ပြန်ပြီးတော့အားယူဖို့ကငါတို့ကအခြေအနေတွေကသရောစင်မှာရှင်းမင်းမရှိဘူးကွာကျွန်တော်တို့ရှင်းဆက်ပြီးတော့တိုင်အောင်ပါဟိုဒါကတော့ညီလေးလုတ်ချင်အောင်လုပ်လို့ရတယ်ဒါသဘောတူတယ်ဟုတ်အဲ့တော့ဟိုငါတို့လုတ်တာကျွန်တော်သဘောတူတယ်ဟိုတော့လည်းဥရေရတော့မှန်။အတူနေနဲ့တိုင်နဲ့ကြော်တာတက်ဒီနာပြောမယ်။ဥရေရတိုင်နဲ့ဒီအချိန်မှာအားလို့ရှုံးမှာ။ဆက်လာ။အဲ့တော့ဟုတ်ပြီ။ဘာလို့အလောက်မညံ့ပါဘူး။ပေါ့ကူနေတယ်ရှာ။ခက်တူပေါ့ရေပေါ့ပြီးပေါ့ထွက်။အဲ့ဒါငါတို့ရဲ့ဂုံလေးခါနဲ့ဆိုင်။မင်းတို့ငါတို့ရဲ့ဂုံလေးခါနဲ့ဆိုင်။ဘာလို့တပြားမှမရှိဘူးငှက်ရင်ငှက်နေမယ်။ဘာလို့တိတ်ခါတော့အကြမ်းခံ။ဘာလို့ရှင်းနေ။ရေပေါ့ပြီးတော့နေရမရှိငှက်ရင်လည်းရတယ်တဲ့။ဘာမှမပတ်သက်နဲ့ဘာမှမပြောနဲ့။ဒါတော့ကိုလုတ်ထားလက်သာယူ။ကိုကြီးကိုဆွဲကိုရင်ပေါ့ပြီးကိုထွက်လာတယ်။အဲ့ဒါငါတို့ရဲ့ဂုံတိတ်ခါလို့မင်းကပြောတာနော်။အဲ့တော့မားလို့ပြောတာကျန်တော့ဘာလို့ဒီအမှန်လဲ။ကျန်တဲ့ကိစ္စကိုကျွန်တော်ဆက်ပြော။ဘာမှတခွန်းမှမပြောနဲ့တော့။ကိုကြီးကိုဆွဲကိုလိုသားလို့ကိုထုတ်ပေါ့ရင်ပေါ့ပြီးထွက်လာ။ဘူးနဲ့မှဘာမှမပြောနဲ့။ဘာလို့တန်ငန်းသားတွေကသူတို့မှန်တယ်။မှန်တယ်နော်။ဒါလို့လေဒီလောက်ပဲမင်းကပြောတင်တယ်။မင်းတကယ်လို့ဝပြေးထွက်ခဲ့ငါတို့ရှိုံမယ်ဒီငန်းတဲ့နော်။အောက်ပြီမှာကျေးဇူးတင်နော်။ကျန်တော့နောက်မှကျွန်တော်တို့ဟုတ်ပြီ။ဟုတ်ရောတော့နေလည်းရတော့21ရက်တည်းနေစီလာနေလို့ရတယ်ဟောကလေးပြောပြတာနေလို့ရတယ်နေလို့ရတယ်21ရက်တည်းနေစီလာနေလို့ရတယ်အဲ့ဒါတော့အခုဒီမှာအဖြေပေးသွားတာအခုနေပါလားတနည်းဦးမနက်ဖြန်အကြောင်းလို့ဖြစ်ကျွန်တော်တို့ကိုတို့အထောက်ထားရေးပြီးတော့တို့အခုတို့ဒီထဲမှာနေရဆိုတဲ့အကြောင်းပေါ့ဗျာဟိုဘက်မှာဆောင်းကားနေမယ်တို့ဆောင်းကားတယ်အခုအမတို့ဗျာကျွန်တော်တို့ထောက်ခါကြရေးပြီးမယ်လို့ပြောလေအမတို့ကိမင်္ဂလာတို့ဝန်တဲ့အမတို့ကားနဲ့လိုက်ပုံပဲတဲ့အရင်ကြည့်အဲ့တော့ကျွန်တော်တို့မနက်ဖြန်ကြာလို့ကျွန်တော်နေစီရှားလိုက်ပြီတို့ရှင်းအမတို့တိုက်ဖို့ဟုတ်ပြီဟုတ်ပြီကျွန်တော်လေးလိုက်ပြရအစီအစီရနော်။ဘွားတော့အစီအစီပြောကောင်းလေးရော။အဲ့ဒါကတော့ပြောတော့ပြောတော့ဦးညီကပြောလာ။တခါကျင်းပြ။ဒီလိုလားပြောင်းအောင်ဆိုအစီအစီသွန်းနေအောင်လား။မင်းနဲ့ပြန်ကြည့်ခေါ်လိုက်မယ်။ပုံဒီဘက်ကသူတို့ဆိုအဲ့ဒါထောက်ခံကြတယ်ပါတော့။ပေးလိုက်မယ်။ဟုတ်ဟုတ်ပြီမှာရပြီ။ကျေးဇူးတင်တယ်။ကျေးဇူးတင်ပါ။နော်။ဘာလို့တခုတည်းရ။ဟုတ်ကဲ့။ဒီလိုအဲ့လိုဖိတ်ထားရတယ်မှာလေ။ဖူလုံကြီးရပါတယ်မရဘူး။ဖူလုံကြီးရမှာ။ကလာရေးကြီးရမယ်ဆိုတော့တို့ကတတ်မှတ်ချက်ရှိတယ်တို့ကဘယ်လိုခဏလာအတင်းလဲဆုံးချက်လာပါလားဆက်ဝင်ကြည့်ရှိတယ်ရှိတယ်ရှိတယ်ဟုတ်ရှိချက်လာပြီးတော့ကုလုံရဲ့ကြီးပေးလိုက်ကြီးတကယ်ဆုံးကဟုတ်ပေးတယ်ဆိုတော့အကျုံးဝင်တဲ့ဝန်ထမ်းတွေမှာတို့မပါဘူးဆိုတော့တို့ဝင်တာတမန်တော်လည်းရှိသေးတယ်ဆောင်းလာတာမရှိသေးဘူးကွာဟုတ်ရောဟုတ်ဟုတ်တယ်ဟုတ်တယ်ကုလုံရဲ့3လအနေနဲ့3လအနေဆုံးတွင်းပြီးမှရမှာကိုယ်တော်ကပြောထားတာတရားဝင်ဆုံးတော့တော့မသိဘူးသုံးနှောင်းပေးမယ်ပါ냐ဆိုတော့တော့မသိဘူးတကယ်လို့မှရှိခဲ့ဆိုကျွန်တော်တို့တို့တော့ရှောက်ပြီဘာဖြစ်ပါဒီဘာဖြစ်လိုက်ဒါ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 တင်ငန်းလာပဲဘွားမှာလာပဲကိုကသူများကုမ္ပဏီမှာအဲ့လိုမျိုးဘာမှမတက်ပဲလုံးလုံးဝရင်အဲ့လိုမျိုးဖြစ်မှာပဲဥပဒေကမြို့ပင်ရှိသေးကောင်မူအင်အားကြီးတဲ့လူကလောလောဆယ်မှာနိုင်နော်ဒါတော့ပါအလုံးကျေးဇူးတင်တယ်မဟိုပါဖြစ်တဲ့တွေ့ရမတို့ဘာပဲဖြစ်လာရှင်းပြပေးတယ်ကျွန်တော်ကျေးဇူးတင်တယ်ဒါကျွန်တော်တို့တွေကျွန်တော်လူငယ်တွေတို့ကျွန်တော်တို့နိုင်ငံကလူငယ်တွေတို့ဒါတင်ငန်းလာ
ဟုတ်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